မဇိမပရိသတ်များအလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာစက်တင်ဘာလ10ရက်နေ့တမဇိမပရိုင်တိုင်းမဇိမပင်မသတင်းစီစဉ်ကနေနှုတ်ခွန်းဆက်သလိုက်ပါတယ်ဒီစီစဉ်ကိုကျွန်မငုခတ်တာနဲ့အတူကျွန်တော်ဆိုင်းခန့်တို့ကတင်ဆက်ပေးသွားမှာပါဒီကနေ့စီစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝဲတိတိစူးစီးတင်ဆက်သွားဖို့ရှိနေပါတယ်ထိတ်တန့်သတင်းတွေရဲ့ခေါင်းစဉ်ကိုတော့ကိုဆိုင်းခန့်ကရေစုံပြပြပေးပါနော်ဒီနေ့မှာလည်းခါတိုင်းလိုပဲနောက်ဆုံးရသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မငုခတ်တာရေးတချီလေးမျိုးမှာနှစ်30အတွင်းစံချိန်တင်ရေးကြည့်ပြီးမြန်မာထိုင်းနယ်ဆက်တရားရင်းနှစ်မြုပ်တဲ့တဲ့မြန်မာမျိုးသားလေချောင်းလိုင်းအပါအဝင်နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေအပေါ်တန်ခတ်ပိတ်ဆို့မှုတွေချမှတ်ဖို့ GFN တောင်းဆိုလိုက်တဲ့တဲ့မန္တလေးမျိုးမှာရွှေ30ဘိတ်တာကျော်နဲ့ကြက်သိန်း1000ကျော်ဓားမြတိုက်ခံရတဲ့တဲ့စစ်ကောင်စီအဖွဲ့ဝင်တွေဦးဆောင်တဲ့မွန်ညိညိုရေးပါတီ MUP ကို UEC ကမှတ်ပုံတင်ခွင့်ပြုလိုက်တဲ့တဲ့နဲ့အစ္စရေးစစ်စင်ရေးတွေကြောင့်အနောက်ဘက်ကမ်းမှာအခြေအနေတွေပုံမူဆိုးရွားလာနေတယ်လို့ကုလသမဂ္ဂပြောကြားလိုက်တဲ့သတင်းတွေအပါအဝင်တခြားအရေးကြီးသတင်းတွေစိတ်ဝင်စားဖွယ်သတင်းတွေနဲ့ဒီကနေ့အတွက်ငွေလဲနှုန်းနဲ့ကုန်စည်နှုန်းတွေကိုလည်းတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကိုမငုခတ်တာကတင်ဆက်ပေးပါနော်ရှမ်းပြည်နယ်အရှေ့ပိုင်းမြမထိုင်းနယ်စပ်မှာရှိတဲ့တချီလေးမြို့မှာမိုးတိထန်စွာရွာသွန်းပြီးနှစ်ပေါင်း30အတွင်းအဆိုးဆုံးရေကြီးရေရှမ်းမှုကြောင့်နှစ်နိုင်ငံနယ်စပ်တရားရင်နှစ်မြုပ်နေပြီးမော်တော်ယာဉ်တွေသွာလာခွင့်ယာယီပိတ်ထားရတယ်လို့ဒေသခံတွေစီကသိရပါဗျ။ဒီကနေ့နေ့လယ်ပိုင်းကနေစပြီးနယ်စပ်တရားပေါ်ကနေကားတွေဖြတ်ခွင့်မပေးတော့ဘူး။တရားပေါ်ရေကြော်နေလို့လူသွားလူလာတွေပဲဖြတ်ခွင့်ပြုတော့တယ်။ဒီလိုပုံစံမျိုးရေကြီးတာတချီလေးမှာမကြုံဘူးသေးဘူးလို့ဒေသခံတအုပ်ကပြောပါဗျ။တချီလေးမြို့မှာမြန်မာထိုင်းနယ်စပ်တရားအမှတ်1နဲ့အမှတ်2နှစ်ဆင်းရှိပါတယ်။အခုပိတ်လိုက်တဲ့တရားဟာတရားအမှတ်1ဖြစ်ပါတယ်။တရုတ်နိုင်ငံနဲ့ဗီယက်နမ်နိုင်ငံကိုဖြတ်ကျော်တိုက်ခတ်ခဲ့တဲ့တိုင်ဖွန်းမုန်တိုင်းယာဂီကကျွန်းကျန်တဲ့တိမ်တိုက်တွေဟာလက်ရှိမှာရှမ်းပြည်နယ်အရှေ့ပိုင်းကိုလေပွေလှိုင်းဖြင့်ဖြတ်ကျော်နေတာကြောင့်တချီလေးမြို့နဲ့ဝန်းကျင်ဒေသတွေမှာမိုးကောင်းနေတာလို့မိုးလေဝသဆိုင်ရာလေ့လာသူအဝင်းနိုင်ကပြောပါတယ်။တချီလေးမြို့မှာစက်တင်ဘာလ9ရက်နေ့ကနေစပြီးလက်ရှိအချိန်ထိမိုးရွာသွန်းနေပြီးမဲဆိုင်ချောင်းရီမြင့်တက်နေမှုကြောင့်မြို့နေရအများစုမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်။အခုရေပေးဟာ1993ခုနှစ်နောက်ပိုင်းနှစ်30အတွင်းအဆိုးဆုံးဖြစ်နေတယ်လို့ဒေသခံတချို့ကပြောပါတယ်။ရေတိုင်းနဲ့မီတာတိုင်တောင်မြုပ်နေပါပြီ။စွန့်ရီအမှတ်ကလွန်နေပြီးအခုကလည်းတောက်လျှောက်မိုးကရွာနေတယ်လို့ဒေသခံတအုပ်ကပြောပါတယ်။လက်ရှိမှာတချီလေးမြို့မှာရှိတဲ့ပုံထွန်တာလော့မဲဆိုင်ချောင်းပေးကက်လျက်မှာတည်ရှိနေတဲ့မဲခေါင်မျိုးပက်လက်ဘုကြောင့်အောင်ဆန်းလမ်းနဲ့လားဟုဈေးတလျှောက်မှာရင်းနှီးမြုပ်နေတယ်လို့သိရပါတယ်။ရေပေးသည့်လူရေ4000လောက်ရှိနေပြီးရင်းနှီးမြုပ်နေတဲ့နေအိမ်တွေကဒေသခံတွေကိုလူမှုကူညီကဲဆဲရေးအဖွဲ့တွေကဘေးလွတ်ရာကိုပို့ဆောင်ပေးနေပါတယ်။ရေးဆက်တက်နေပြီးကူညီကဲဆဲရေးလုပ်ငန်းတွေဆက်လက်လုပ်ဆောင်နေတယ်လို့တာချီလေးမျိုးကဦးလာမော်လူမှုကူညီရေးအသင်းကဒီကနေ့မော်လွယ်3နာရီလောက်မှာသတင်းထုတ်ပြန်ထားပါတယ်။တချီလေးမြို့မှာပြီးခဲ့တဲ့ဩဂတ်စ်လကလည်းမဲဆိုင်ချောင်းရီမြင့်တက်မှုကြောင့်လေးချိန်ရေကြီးရေရှမ်းမှုကြောင့်တွေ့ခဲ့ရပါတယ်။အလားတူရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့မှာလည်းမိုးတိထန်စွာရွာသွန်းတာကြောင့်ဒီကနေ့စက်တင်ဘာလ10ရက်နေ့မနက်ပိုင်းကနေစပြီးမြို့နေရာတချို့မှာရေကြီးနေတယ်လို့ဒေသခံတွေစီကသိရပါတယ်။ဒါပြင်ရှမ်းပြည်နယ်အရှေ့ပိုင်းဝါကိုပိုင်အုပ်ချုပ်ခွင့်ရဒေသပန်ဆန်းနဲ့မိုင်းပေါက်မြို့မှာလည်းစက်တင်ဘာလ9ရက်နေ့မနက်ကနေစပြီးမိုးအဆက်မပြတ်ရွာသွန်းနေတာကြောင့်ရေကြီးရေရှမ်းမှုတွေကြုံတွေ့နေရပါတယ်။ယာဂီတိုင်ဖွန်းမုန်တိုင်းရဲ့အကျဉ်းချံလေပွေလိုင်းဖြတ်တန်းမှုဟာနောက်2ရက်အနည်းဆုံးကြာနိုင်ကြောင်းဥဝင်းနိုင်ကဒီကနေ့မနက်ပိုင်းမှာသူ့ရဲ့လူမှုကွန်ရက်ကနေတဆင့်သတိပေးထားပါတယ်။ရှမ်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းတို့မှာမိုးတိထန်စွာရွာသွန်းနိုင်ပြီးမိုးများနိုင်တာကြောင့်ရေကြီးရေရှမ်းမှုပေးသတိပြုကြဖို့ဥဝင်းနိုင်ကသတိပေးထားပါတယ်။စစ်ကောင်စီမိုးစလားဌာနရဲ့ဒီကနေ့မော်လွဲ2နာရီထုတ်ပြန်ချက်မှာလဲမြမနိုင်ငံအလဲပိုင်းကိုဖြတ်ကျော်နေတဲ့လေပွေလိုင်းဟာဆက်လက်တည်ရှိနေပြီးနောက်2ရက်အတွင်းမှာလဲမြမနိုင်ငံတဝက်မိုးရွာသွန်းမှုတွေရှိနေနိုင်တယ်လို့ဖော်ပြထားပါတယ်။ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊မွန်ပြည်နယ်၊ကရင်ပြည်နယ်၊ကရင်နီပြည်နယ်တို့မှာစက်တင်ဘာလ9ရက်နေ့ကနေစပြီးစက်တင်ဘာလ12ရက်နေ့အထိမိုးကြီးနိုင်ပြီးရေပေးနဲ့မြေပြိုမှုဘေးအန္တရာယ်ကိုသတိပြုကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOH DM ကစက်တင်ဘာလ9ရက်နေ့မှာသတိပေးချက်ထုတ်ပြန်ထားပါတယ်ရှင်မြန်မာမျိုးသားလေချောင်းလိုင်းအပါအဝင်နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေအပေါ်တန်ခတ်ပိတ်ဆို့မှုတွေချမှတ်ဖို့ GFN တောင်းဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီအကြောင်းအရာပြည်စုံကိုတော့မြစည်းမဝိုင်းတော်သူမတ်ရွှေကြည်ကပေးပို့တင်ဆက်ထားတာပဲဖြစ်ပါတယ်အကြမ်းဖက်ဆဲအုပ်စုကတရားမဝင်ထိမ့်ချုပ်ထားတဲ့မြန်မာမျိုးသားလေချောင်းလိုင်း MNA အပါအဝင်နိုင်ငံပိုင်စီးပွားရေးလုပ်ငန်းအားလုံးအပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ဖို့နိုင်ငံတကာကို Justice for Myanmar ကစက်တင်ဘာလ9ရက်နေ့ကတောင်းဆိုလိုက်ပါတယ်။
မြန်မာမျိုးသားလေချောင်းလိုင် MNA ဟာဆေးအုပ်စုရဲ့အာဏာသိမ်းကြိုးပမ်းမှုနောက်ပိုင်းဆေးအုပ်စုကတရားမဝင်သိမ်းယူထားတဲ့နိုင်ငံပိုင်လေချောင်းလိုင်းဖြစ်ပြီး MNA လိုင်းမှာပြည်ဆွေးနေတဲ့ ATR မျိုးစားလေရင်တွေကိုစစ်ဘက်ဆိုင်ရာတည်ယူပို့ဆောင်ရေးမှာအသုံးပြုနေတဲ့အတွက်ပိတ်ဆို့အရေးယူဖို့ GFM ကတိုက်တွန်းထားတာပါ။မြောက်ရီမြို့နယ်အတွင်းတော်လန်ရေးတပ်ဖွဲ့တွေကအောင်ပွဲတွေရရှိခဲ့ပြီးဆေးအုပ်စုဟာ၎င်းရဲ့စစ်တီတွေနဲ့ကုန်ပစ္စည်းတွေကိုထိုင်းနိုင်ငံကနေပြန်လည်တည်ဆောင်မှုအတွက်2024ခုနှစ်ဧပြီလ9ရက်နေ့မှာ MNA ဘိုင်း ATR လေယာဉ်တွေကိုအသုံးပြုခဲ့တယ်လို့ဖော်ပြထားပါတယ်။ MNA လေကြောင်းလိုက်ရဲ့လေယာဉ်မှူးများစုဟာလေတပ်အရာရှိဟောင်းတွေဖြစ်ပြီးကုမ္ပဏီနေနဲ့လည်းလေတပ်ထိပ်ပိုင်းခေါင်းဆောင်တွေနဲ့ရင်းနှီးဆက်နွယ်မှုတွေရှိနေတယ်လို့ထောက်ပြထားပါတယ်။မြမလေတပ်မှာအသုံးပြုနေတဲ့ ATR 72လေယာဉ်နှစ်ဆင်းဖြစ်တဲ့ MSN 781ကို2013ခုနှစ်မှာ၎င်း MSN 765ကို2014ခုနှစ်မှာ၎င်း MNA ကလွှဲပြောင်းပေးအပ်ခဲ့ခြင်းဖြစ်ကြောင်းလှုပ်ဝက်ပေါက်ကြားလာတဲ့စာရွက်စာတမ်းတွေအရလေတပ်ကအဆိုပါလေယာဉ်တွေကို VIP ခီးစင်တွေအတွက်ပြောင်းလဲအသုံးပြုဖို့ US စီစဉ်ခဲ့တယ်လို့သိရပါဗျ။အဲ့ဒီလေကြောင်းလိုင်းတွေဟာ ATR 72လေယာဉ်တွေကိုအသုံးပြုပြန်တမ်းပြည့်စွဲနေတာရှိနေပြီးဆေးအုပ်စုအတွက်လေယာဉ်တွေကိုလည်းရောင်းချထောက်ပံ့ပေးထားကြောင်းဖော်ပြထားပါဗျ။ MNA ရဲ့ Director ဟောင်းတူဖြစ်တဲ့ဦးလင်ထက်ဟာအရင်လေတပ်ဦးစီးချုပ်ဟောင်းမောင်မောင်ကျော်ရဲ့တူတော်ဆက်သူဖြစ်ပြီးမြန်မာနိုင်ငံရဲ့အရက်ဖက်စစ်ဖက်ဆိုင်ရာလေကြောင်းလိုင်းကဏ္ဍတွေမှာပါဝင်ပတ်သက်မှုတွေရှိနေတယ်လို့ GFM ကထောက်ပြထားပါတယ်။ရိုက်တာသတင်းရဲ့ဖော်ပြချက်အရဦးလင်ထက်ဟာမြန်မာနိုင်ငံမှာ Bell နဲ့ Cessna ကဲ့သို့သောအမေရိကန်နာမည်ကြီးလေယာဉ်ထုတ်လုပ်ရေးကုမ္ပဏီတွေအတွက်ကိုစားပြုဆောင်ရွက်မှုတွေရှိခဲ့ပြီးမြန်မာနိုင်ငံရဲ့အရက်ဖက်စစ်ဖက်လေကြောင်းကဏ္ဍရှိနယ်ပယ်အားလုံးမှာလည်းပါဝင်ပတ်သက်မှုတွေရှိနေကြောင်း Justice for Myanmar ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါကြောင့်စစ်တီစစ်လက်နက်တည်ယူပို့ဆောင်ရေးနဲ့ကင်းတောက်လုပ်ငန်းတွေအတွက် ATR လေယာဉ်တွေကိုမြန်မာစစ်အုပ်စုအသုံးပြုနိုင်ရေးစစ်ကောင်စီထိန်းချုပ်ထားတဲ့ MNA လေကြောင်းလိုက်အပါအဝင်နိုင်ငံပိုင်စီးပွားရေးလုပ်ငန်းအားလုံးကိုနိုင်ငံတကာအနေနဲ့ဓာတ်ခတ်ပိတ်ဆို့ဖို့ Justice for Myanmar ကထပ်မံတိုက်တွန်းထားပါတယ်မြန်မာနိုင်ငံတဝမ်းစာတင်ကျောင်းတွေကိုပြစ်မှတ်ထားတိုက်ခိုက်မှုပိုဆိုးလာတဲ့အကြောင်းကိုလည်းမြစည်းမဝိုင်းတော်သူမရွှေကြည်ကပဲဆက်လက်တင်ဆက်ပေးမှာပါရှင်မြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကအာဏာသိမ်းချိန်ကစပြီးပညာရေးကဏ္ဍအစာအုပ်တွေကိုတိုက်ခိုက်တာနဲ့စာသင်ကျောင်းတွေတက္ကသိုလ်တွေနဲ့တခြားပညာရေးဆိုင်ရာအစာအုပ်တွေကိုစီးရီးရအသုံးပြုတော့ပုံမှုဆိုးဝါးလာခဲ့တယ်လို့အမေရိကန်ဥရောပသမဂ္ဂ EU နဲ့ဗြိတိန်တို့ကအသီးသီးသတင်းထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့နှစ်နှစ်အတွင်းမြန်မာနိုင်ငံတဝန်းမှာစာသင်ကျောင်းတွေတိုက်ခိုက်ခံရမှု154ချိန်ရှိခဲ့ပြီးကလေးတငယ်တွေရဲ့ဘေးကင်းလုံခြုံစွာပညာသင်ကြားခွင့်ညှိပယ်ခံရတဲ့အကြောင်းစက်တင်ဘာလ9ရက်မှာကြာရောက်ခဲ့တဲ့အပြည်ပြည်ဆိုင်ရာပညာရေးကဏ္ဍတိုက်ခိုက်ခံရမှုမှကာကွယ်ရေးနေမှာရန်ကုန်အမေရိကန်တန်ယုံက Facebook လူမှုကွန်ရက်ကနေသတင်းထုတ်ပြန်ထားပါတယ်မြန်မာနိုင်ငံကပြိပခဒဏ်သင့်နေတဲ့ကလေးငယ်3သိန်းကျော်အတွက်ဘေးကင်းလုံခြုံတဲ့သင်ကြားရေးနေရာတွေထောက်ပံ့ဖန်တီးပေးနိုင်ဖို့နိုင်ငံတကာအဖွဲ့အစည်းတွေနဲ့အတူအမေရိကန်နိုင်ငံတကာဖွံ့ဖြိုးရေးအေဂျင်စီUSAID အနေနဲ့လက်တွဲဆောင်ရွက်နေတဲ့အကြောင်းလည်းပြောကြားထားပါတယ်။မြန်မာနိုင်ငံရဲ့အနာဂတ်အတွက်စာသင်ကျောင်းတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေချက်ချင်းရပ်တန့်ဖို့လဲအမေရိကန်တန်ယုံရဲ့သတင်းထုတ်ပြန်ချက်မှာတောင်းဆိုထားပါတယ်။အလားတူဗြိတိန်တန်ယုံကလည်းမြန်မာနိုင်ငံဟာပညာရေးကဏ္ဍတိုက်ခိုက်ခံရတဲ့နိုင်ငံတွေစီးရင်ထဲမှာထိတ်ဆုံးကပါဝင်ပြီးကလေးတငယ်တိုင်းလုံခြုံစွာပညာသင်ကြားခွင့်ရှိရမယ့်အကြောင်းရန်ကုန် UK တန်ယုံရဲ့ Facebook လူမှုကွန်ရက်မှာရေးသားထားပါတယ်။ဥရောပသမဂ္ဂ EU ကထုတ်ပြန်ချက်ထဲမှာတော့ကလေးတွေ၊ကျောင်းသားကျောင်းသူတွေနဲ့ဆရာဆရာမတွေဟာတမင်ရည်ရွယ်တဲ့ဒိုင်းရိုက်ဒါမှမဟုတ်သွေးဝိုက်တဲ့တိုက်ခိုက်မှုတွေရဲ့သားကောင်တွေဖြစ်နေရတယ်လို့ဆိုထားပါတယ်။ဥရောပသမဂ္ဂ EU ဟာကလေးတိုင်းရဲ့လုံခြုံသောပတ်ဝန်းကျင်မှာကြီးပြင်းဖို့နဲ့အရေးသွေးပြည့်မီတဲ့ပညာရေးကိုလက်လန်းမီစေနိုင်ဖို့အတွက်ခိုင်မာပြီးမရင်းရိုင်းတဲ့ဂတိကဝတ်တွေကိုထပ်လောင်းအတည်ပြုကြောင်းနဲ့မြန်မာနိုင်ငံရှိဆောင်ရွက်ချက်တွေကနေတဆင်ကလေးတွေကိုတင်ယူမှုမှာပြန်လည်ပါဝင်လာစေဖို့နဲ့မတူညီတဲ့တင်ယူမှုလမ်းကြောင်းတစ်လျှောက်အတိတ်ကအခြေခံပညာရေးအောင်မြင်မှုမှတ်တိုင်ကောင်းတွေရရှိစေဖို့ပံ့ပိုးပေးတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ပညာရေးကိုပြတ်မှတ်ထားတိုက်ခိုက်မှုမှာကာကွယ်ရေးကမ္ဘာလုံးဆိုင်ရာမဟာမိတ်အဖွဲ့ GCPE ရဲ့အချက်လက်တွေအရမြန်မာနိုင်ငံမှာ2020ပြည့်နှစ်ကနေ2021ခုနှစ်အတွင်းကျောင်းတွေကိုတိုက်ခိုက်ခံရမှုအနည်းဆုံးအကျဉ်းရေး200ရှိကြ2022ခုနှစ်မှာကျောင်းတွေကိုတိုက်ခိုက်ခဲ့မှုပေါင်း130ကျော်ရှိတယ်လို့အစိုးရကဖော်ပြထားပါတယ်လက်နက်ကိုင်အဖွဲ့တွေဟာ
စီရင်ရည်ရွယ်ချက်နဲ့ကျောင်းတွေနဲ့တက္ကသိုလ်တွေကိုအသုံးချခြင်းမှအရေးတကြီးရှောင်ကျဉ်သင့်တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။ကမ္ဘာတဝန်းကကျောင်းသားတွေနဲ့ပညာရေးအဆောက်အုံတွေတိုက်ခိုက်ခံရမှုဟာ2020နဲ့2023ခုနှစ်အတွင်း20ရာခိုင်နှုန်းတိုလာပြီးအထူးသဖြင့်မြန်မာနိုင်ငံလိုစစ်ပွဲဖြစ်ပွားနေတဲ့နိုင်ငံတွေမှာတိုက်ခိုက်ခံနေရတာဖြစ်တယ်လို့ကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO ကစက်တင်ဘာလ9ရက်နေ့မှာပြောကြားထားပါတယ်။မန္တလေးမြို့မှာဒီကနေ့စက်တင်ဘာလ10ရက်မနက်8:00ခန်းကဓမြတိုက်ခံရပြီးရွှေ30ဗိတ္တာကျော်နဲ့ကျပ်သိန်း1000ကျော်ပါသွားတယ်လို့စစ်ကောင်စီလက်အောက်ခံရဲတရင်ထုတ်ပြန်ချက်အရသိရပါတယ်။ချမ်းမြသာစီမြို့နယ်မြို့တစ်တရက်ကွက်82လမ်း100လမ်းဘီမှာရှိတဲ့နေအိမ်ကရွှေတဲတွေကိုယူဆောင်ပြီးလမ်း30မင်္ဂလာဈေးအနီးမှာဖွင့်လှစ်ထားတဲ့ချောင်းချောင်းရွှေဆိုင်ကိုတွားရောက်ဖို့ပြင်ဆင်နေတဲ့အချိန်အနည်းကိုလက်နက်တွေကင်ဆောင်ထားတဲ့အမျိုးသား9ဦးအေဒီဗန်ကားနဲ့ရောက်လာပြီးတဲ့နောက်ဓမြတိုက်သွားတာဖြစ်တယ်လို့သိရပါတယ်။ချမ်းမြသာစီမြို့နယ်ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရအိမ်ရှင်ဦးရွှေဝင်းရဲ့နေအိမ်မှာရွှေနဲ့ငွေတွေလူရက်ထွက်ပြေးမှုဖြစ်ပွားကြောင်းသတင်းအရသက်ဆိုင်ရာလုံခြုံရေးတာဝန်ရှိသူတွေတွားရောက်စုံစမ်းခဲ့ကြောင်းနဲ့ဓမြတွေစီးနင်းလာတဲ့ကားဟာ82လမ်းအတိုင်းမြောက်ကနေတောင်ကိုမောင်းနှင်ထွက်ပြေးသွားကြကြောင်းကနဦးသိရတယ်လို့ဖော်ပြထားပါတယ်။မြစီမာကမြင်တွေ့ရတဲ့ဓမြတိုက်ခံရမှု CCTV မှတ်တမ်းမှာအင်ဂျီလက်ရှိဘောင်းမီရှိအုတ်ထုံးနဲ့မျက်နှာဖုံးတွေဝစ်ဆင်ထားတဲ့ဓမြတွေဟာတနက်တွေကင်ဆောင်ထားတာကိုမြင်တွေ့ရပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လကလည်းမန္တလေးမြို့အောင်မြေတာဇံမြို့နယ်ညောင်မင်းစေးအနီးမှာရှိတဲ့စာချုပ်စာတမ်းနဲ့တစိခေါင်းအယောင်းဆိုင်ပန်ရှင်ကိုတတ်ပြီးဓမြတိုက်တဲ့ဖြစ်ရပ်တစ်ခုဖြစ်ပွားခဲ့ပါသေးတယ်။မန္တလေးမြို့မှာစစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းရွှေဆိုင်ရှစ်ဆိုင်ဓမြအတိုက်ခံရတဲ့ထဲကတမှုကိုသာဖမ်းဆီးနိုင်ခဲ့သေးပြီးကြံဓမြမှုတွေကိုဒီကနေ့အချိန်ထိဖမ်းဆီးနိုင်ခြင်းမရှိသေးဘူးလို့ဒေသခံတွေကသိရပါဗျ။မန္တလေးမြို့မှာလုံခြုံရေးတင်းကျပ်ထားတဲ့ကြားကနေအခုလိုဓမြတိုက်မှုနဲ့လူရဲလူတက်မှုတွေမကြာခဏဖြစ်ပွားနေပါတယ်ခင်ဗျာ။စစ်ကောင်စီမှာပါဝင်နေတဲ့အဖွဲ့ဝင်တွေဥဆောင်တဲ့မွန်ညညရေးပါတီ MUP ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကမပုံတင်ခွင့်ပြုလိုက်ပါတယ်။မွန်ညညရေးပါတီ MUP ဟာ2023ခုနှစ်ဖေဖော်ဝါရီလ17ရက်နေ့မှာပြုလုပ်တဲ့ပါတီဗဟိုကော်မတီအစည်းအဝေးဆုံးဖြတ်ချက်အရမတ်လ15ရက်နေ့ကစစ်ကောင်စီလက်အောက်ခံပြည်အောင်စုရွေးကောက်ပွဲကော်မရှင် UEC ထံကိုမှတ်ပုံတင်ခွင့်လျှောက်ထားခဲ့တာဖြစ်ပါတယ်။ကာလကြာရှည်စောင့်ဆိုင်းပြီးတဲ့နောက်2024ခုနှစ်စက်တင်ဘာလ9ရက်နေ့မှာရွေးကောက်ပွဲကော်မရှင်ကမှတ်ပုံတင်ခွင့်ပြုတယ်လို့စစ်ကောင်စီလက်အောက်ခံသတင်းစာတွေမှာဒီကနေ့စက်တင်ဘာလ10ရက်နေ့မှာဖော်ပြထားပါတယ်။မွန်ညိုရေးပါတီမှာထိပ်ပိုင်းရာဥတွေကိုယူထားတဲ့တွဲဖက်အတွင်းရေးမှူးတစ်ဟာစစ်ကောင်စီလက်အောက်ခံမော်ပြည်နယ်အစိုးရအဖွဲ့ဝင်စီးပွားရေးရာဝန်ကြီးဖြစ်ပြီးဗဟိုအလုံးအမှုဆောင်ဒေါက်တာပညာအောင်မိုးဟာစစ်ကောင်စီရဲ့ဗဟိုအကြံပေးအဖွဲ့ဝင်ဖြစ်ကြပါတယ်။အခုမှတ်ပုံတင်ခွင့်ပြုခဲ့တဲ့မွန်ညိုရေးပါတီဟာမော်ပြည်နယ်အတွင်းပြည်နယ်အဆင့်စီးရုံးမဲ့ပါတီဖြစ်ပါတယ်။စစ်ကောင်စီကပြဋ္ဌာန်းခဲ့တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေသစ်ကြောင့်ကင်ပြည်နယ်မှာစီယုံနိုင်ဖို့အတွက်လဲမွန်တိုတက်ရေးပါတီအမည်နဲ့ UEC မှာပါတီတည်ထောင်ခွင့်လျှောက်ထားခဲ့ပြီး2024ခုနှစ်ဧပြီလ1ရက်နေ့ကမှတ်ပုံတင်ခွင့်ပြုခဲ့ပါတယ်။မွန်တိုတက်ရေးပါတီအမည်ပြောင်းလဲထားပေမယ့်မွန်ညညရေးပါတီ MUP ရဲ့မူဝါဒအတိုင်းဆက်သွားမှာဖြစ်ကြောင်းသိရပါတယ်။မွန်ညညရေးပါတီ MUP ကို2019ခုနှစ်မှာမွန်နိုင်ငံရေးပါတီတွေဖြစ်တဲ့မွန်ဒေတာလုံးဆိုင်ရာဒီမိုကရေစီပါတီAMRDP နဲ့မွန်အမျိုးသားပါတီ MNP တို့ပူးပေါင်းဖွဲ့စည်းခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့2020အထွေထွေရွေးကောက်ပွဲမှာမွန်နဲ့ကင်းပြည်နယ်မှာတိုင်းဒေသရေးရာဝန်ကြီးအပါအဝင်ကိုယ်စားလှယ်စစ်နယ်နေရာအထိအနိုင်ရရှိခဲ့ပေမယ့်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီနဲ့ပူးပေါင်းခဲ့တာကြောင့်ပါတီဝင်တချို့တပြိုင်နက်တည်းနှုတ်ထွက်ခဲ့ကြပြီးစစ်ကောင်စီနဲ့ပူးပေါင်းမှုကြောင့်မွန်လူထုရဲ့ဝေဖန်ခြင်းကိုခံနေရပါတယ်။စစ်ကောင်စီကနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေသစ်ကို2023ခုနှစ်ဇန်နဝါရီလ26ရက်နေ့မှာထုတ်ပြန်ခဲ့ပြီးနိုင်ငံရေးပါတီတွေကိုမှတ်ပုံတင်စေခဲ့ရာလက်ရှိမှာရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ခွင့်ပြုထားတဲ့ပါတီ52ခုရှိပြီးဖြစ်ပါတယ်။2025ခုနှစ်မှာအထွေထွေရွေးကောက်ပွဲကျင်းပသွားမယ်လို့စစ်ကောင်ဆောင်ကပြောကြားထားပြီးလက်ရှိမှာရွေးကောက်ပွဲကျင်းပနိုင်ရေးကိုအရှိန်မြှင့်လှုပ်ဆောင်လာပါတယ်။လာမယ့်အော်တိုဘာလ1ရက်နေ့မှာတနင်္ဂနွေလုံးအတိုင်းအတာနဲ့ကောက်ယူမဲ့တကောင်စီင်းကနေရရှိမဲ့အချက်လက်တွေကိုသူတို့ကျင်းပမဲ့ရွေးကောက်ပွဲမှာအသုံးပြုသွားမှာဖြစ်တယ်လို့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကစက်တင်ဘာလ1ရက်နေ့မှာပြောဆိုထားပါတယ်ရှင်။ရှမ်းပြည်နယ်အရှေ့ပိုင်းဝါကိုပိုင်းအုတ်ချုပ်ခွင့်ရဒေသပန်ဆန်းတဲ့မိုင်းပေါက်မြို့တွေမှာစက်တင်ဘာလ9ရက်နေ့မနက်ကဆလို့မိုးဆက်မပြတ်ရွာတွန်းပြီးရေကြီးရေလျှံမှုကြုံတွေ့နေကမိုင်းပေါက်ပန်ဆန်းလမ်းလဲရေတိုက်စားပြီးပျက်စီးမှုရှိတယ်လို့ဒေသခံတွေကပြောပါရယ်
မိုးကမနေ့ကလေးကဇက်တိုက်မိုးကြီးနေတာအဆက်မပြတ်ပဲမိုင်းပေါက်မြို့ပေါ်မှာတော့တချို့ရက်ကွက်တွေကအမြင်ပိုင်းနေမှာဆိုရေမဝင်ဘူးအဓိကကပန်ဆန်းဘက်ထွက်တဲ့ဘက်တွေနဲ့အနေပိုင်းနေမှာရေကြီးနေတာလို့မိုင်းပေါက်ဒေသခံတူကပြောပါတယ်မိုင်းပေါက်မြို့ရဲ့နေမြေတဝက်ခန့်ဟာရေကြီးနှမြုပ်ခဲ့ရပြီးဝါပြည်သူအစိုးရရဲဌာနကရေကြီးရေရှမ်းမှုဖြစ်ပေါ်နေတဲ့နေရာအသီးသီးမှာကူညီကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်ပေးနေတယ်လို့ဝါဒေတာတွင်သတင်းချက်လက်တွေကိုဖော်ပြပေးနေတဲ့ဝါညူးလန်းလူမှုကွန်ရက်စာမျက်နှာကစက်တင်ဘာလ10ရက်နေ့မှာဖော်ပြထားပါတယ်။မိုင်းပေါက်ပန်ဆန်းလမ်းပိုင်းမှာလည်းမိုးကြီးကတောင်ကျရေစီးဆင်းနေမှုတွေကြောင့်လမ်းပိုင်းအချို့ရေကျော်ပြီးလမ်းမှန်းဆက်သွယ်ရေးယာယီပြတ်တောက်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်ဝါပြည်မြို့တော်ပန်ဆန်းမှာလည်းအနေပိုင်းနေရာအချို့မှာရေကြီးနှမြုပ်မှုကြုံတွေ့နေကြပါတယ်။ရေကြီးနှမြုပ်မှုကြောင့်အကူအညီလိုအပ်နေသူတွေအနေနဲ့မိုင်းပေါက်တရားရေးကော်မတီနဲ့တကွပြည်သူ့လုံခြုံရေးဌာနတွေစီဆက်တွယ်အကူအညီတောင်းခံနိုင်ကြောင်းဝါညူးလန်းကအတည်ပြုထားပါတယ်။ပန်ဆန်းမိုင်းပေါက်လန်းမိုင်းပေါက်မြို့နဲ့ပန်ဆန်းမြို့တွေမှာရေကြီးမှုပျက်စီးမှုအခြေအနေတွေကိုသိရှိနိုင်ဖို့ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA ရဲ့လာရှိုးမြို့ပြင်ပဆက်ဆံရေးတာဝန်ခံဦးညီရန်ထံမျက်စိမှကဆက်တွယ်မေးမြန်းနေပေမဲ့အဆက်အသွယ်မရရှိသေးပါဘူး။ပန်ဆန်းမိုင်းပေါက်လမ်းပိုင်းဟာပြီးခဲ့တဲ့ဩဂတ်လနောက်ဆုံးသတင်းပတ်အတွင်းကလည်းဒေသတွင်းမိုးဆက်မပြတ်ရွာသွန်းမှုတွေကြောင့်တောင်ပြိုကျမှုနဲ့လမ်းပိုင်းပျက်စီးမှုတွေဖြစ်ပေါ်ခဲ့ပါသေးတယ်။လက်ရှိအဲ့ဒီလမ်းပိုင်းမှာရေပေးကြောင့်ပျက်စီးမှုထပ်မံကြုံတွေ့နေရတာဖြစ်ပါတယ်။ရှမ်းပြည်နယ်ရှေ့ပိုင်းမှာမိုးတဲထန်စွာရွာသွန်းနေတာဟာတောင်တရုတ်ပင်လယ်ပြင်မှာပြီးခဲ့တဲ့ရက်ကဖြစ်ပေါ်ခဲ့တဲ့တိုင်ဖုန်းမုန်တိုင်းယာဂီရဲ့အကျဉ်းကျန်တိမ်တိုက်တွေထိုင်းနိုင်ငံကိုဖျက်ပြီးမြန်မာနိုင်ငံအရှေ့ပိုင်းကတဆင့်ရှမ်းပြည်နယ်ကိုဝင်ရောက်နေတာကြောင့်ဖြစ်တယ်လို့မိုးလေဝသအရေးလေ့လာသူဦးဝင်းနိုင်ကပြောပါရယ်။ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊မွန်ပြည်နယ်၊ကရင်ပြည်နယ်၊ကရင်နီပြည်နယ်တွေမှာစက်တင်ဘာလ9ရက်နေ့ကစလို့စက်တင်ဘာလ12ရက်နေ့အထိမိုးကြီးနိုင်ပြီးရေပေးနဲ့မြေပြိုမှုပဲသတိပြုကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOHADM ကစက်တင်ဘာလ9ရက်နေ့မှာသတိပေးချက်ထုတ်ပြန်ထားပါတယ်။စစ်ကောင်စီလက်အောက်ခံမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ဒီကနေ့မနက်ပိုင်းချိန်ထုတ်ပြန်ကြမှာလဲရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်၊စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းရန်ကုန်တိုင်းအေရီတိုင်းကချင်ပြည်နယ်ကယားကရင်ပြည်နယ်ပဲခူးတိုင်းနဲ့နေပြည်တော်တွေမှာနေရာကွက်ကြားမိုးကြီးနိုင်ကြောင်းဖော်ပြထားပါတယ်လက်ရှိမှာဝဒေသအပြင်ရှမ်းပြည်နယ်အရှေ့ပိုင်းကထိုင်းမြန်မာနယ်စပ်မြို့တာချီလိမ့်မှာလည်းမိုးကြီးပြီးတကြောပြန်ရေကြီးနှမြုပ်မှုဖြစ်ပေါ်နေတယ်လို့သတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးစီးပွားရေးသတင်းတွေကိုတင်ဆက်ပေးချင်ပါတယ်ဆောင်းစီတက်မစေထက်မြင့်တက်လာတဲ့အကြောင်းပါဒီအကြောင်းအရာပြည်စုံကိုတော့မစိမဝိုင်းတော်သူမဆွေကြီးကပေးပို့ထားတာပါရှင်စစ်ကောင်စီရဲ့ဆောင်းစီအခြေခံလက်ကရည်ညွှန်းစီဟာစက်တင်ဘာလ၁ရက်နေ့မှာတပိတ်တာကို6490ကျပ်သာရှိခဲ့ပေမယ့်စက်တင်ဘာလ9ရက်နေ့မှာတော့6605ကျပ်သို့စစ်ကောင်စီကတက်မှတ်ခဲ့တာကြောင့်ကျပ်တရာကျော်ထက်မှန်မြင့်တက်လာတယ်လို့သိရပါတယ်ပြင်ပပေါက်စီမှာတော့ဆောင်းစီတပိတ်တာကို7800ခန့်ရှိနေပြီတချို့ဒေသတွေမှာဆိုရင်7000ခန့်ဈေးရှိနေကအခုလိုအခြေခံရည်ညွှန်းဈေးမြင့်တက်လာတာကြောင့်စောင်းစီဈေးတွေထပ်မံမြင့်တက်လာနိုင်တယ်လို့စောင်းစီရောင်းချသူတွေကပြောပါတယ်။စောင်းစီဈေးကိုစောင်းစီကမ္ဘာဈေးနှုန်းပြောင်းလဲမှုအဓိကတင်သွင်းနေတဲ့မလေးရှားနိုင်ငံက FOB လို့ခေါ်တဲ့ရေချောင်းကနေတင်မောတဲယူပို့ဆောင်ကစိတ်ကန်းအခွန်အခအာမခံကြီးစတဲ့ဝန်ဆောင်ကတွေရဲ့သတ်မှတ်ဈေးနှုန်းတွေကိုစောင့်ကြည့်ပြီးဈေးနှုန်းတက်မှတ်တာဖြစ်တယ်လို့စစ်ကောင်စီရဲ့စီးပွားကူတန်းဝင်ကြီးဌာနကဆိုပါတယ်။ဩဂတ်လနောက်ဆုံးပတ်အတွင်းစောင်းစီပြင်ပပေါက်ဈေးဟာရန်ကုန်ပေါက်ဈေး18500ကျပ်အထိရှိခဲ့ပါတယ်။အမေရိကန်ဒေါ်လာဈေးနှုန်းကတော့စက်တင်ဘာလ9ရက်နေ့မနက်မှာဒေါ်လာကို15000အထိဆက်တိုက်ကျဆင်းနေပေမယ့်စစ်ကောင်စီကတက်မှတ်တဲ့စောင်းစီရင်းညွှန်းတက်မှတ်ဈေးကတော့ဆက်လက်မြင့်တက်လာနေတာဖြစ်ပါတယ်။အခုလအတွင်းစောင်းစီဝယ်ယူခွင့်ကိုတမဝါယမစနစ်ပုံစံနဲ့ဆောင်းနဲ့ရောင်းချပေးနေတာဖြစ်ပြီးအဲ့ဒီမှာတက်မှတ်ထားတဲ့လက်လီစင်းတုံးကတော့7000ကျော်ရှိတယ်လို့ဆောင်းစီတန်းစီဝယ်ယူသူတွေကပြောပါတယ်။ရန်ကုန်မြို့မှာတော့စက်တင်ဘာလဆန်းကစလို့ဆောင်းစီကိုတမဝါယမပုံစံဆောင်းတွေနဲ့တန်းစီဝယ်ယူနေရပြီးအိမ်တော်စုတစုဆောင်းတောင်းကို10ရက်တစ်ကြိမ်စီ90ကျပ်သားစီဝယ်ယူခွင့်ရရှိမှာဖြစ်တယ်လို့သိရပါတယ်။တမဝါယမစနစ်အကောင့်ထဲပေါ်ဖို့စစ်ကောင်းဆောင်ကပြောဆိုပြီးနောက်ဆောင်းစီကိုတကောင်စီရင်နဲ့အချက်လက်တွေကောက်ခံပြီးအိမ်အောင်စုလိုက်ခွဲတန်းချကရောင်းချဖို့လှုံ့ဆော်နေတာပါစစ်ကောင်စီရဲ့စီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝင်ကြီးဌာနရဲ့အချက်လက်တွေအရမြန်မာနိုင်ငံကို
ပြည်ပကလည်းစောင်းစီတင်သွင်းမှုဟာ2022ခုနှစ်မှာတန်ချိန်3.3 သိန်းကျော်ရှိခဲ့ပေမဲ့2022ခုနှစ်မှာတန်ချိန် 2.3 သိန်းကျော်သာရှိတယ်လို့သိရပါတယ်။မြမအပြောင်းစီအမြင့်မှာဆက်ရှိနေတဲ့တဲ့မှာဒီအကြောင်းအရာကိုလည်းမြစည်းမဝိုင်းတော်သူမတ်ရွှေကြီးကပဲပြဖို့တင်ဆက်ထားတာဖြစ်ပါတယ်။ထိုင်းနိုင်ငံကိုအခွန်ကင်းလွှတ်ခွင့်နဲ့ပြောင်းတင်ပို့ခွင့်ပြီးဆုံးသွားပေမဲ့လည်းပြောင်းစီနှုန်းမှာဆက်လက်မြင့်တက်နေဆဲဖြစ်ကြောင်းပြောင်းကုန်သည်တွေရဲ့ပြောပြချက်အရသိရပါတယ်။ဖေဖော်ဝါရီလ၁ရက်နေ့ကနေဩဂတ်လ31ရက်အထိမြန်မာဒေသထွက်ပြောင်းသီးနှံတွေကိုထိုင်းနိုင်ငံဈေးကွက်ကိုတင်ပို့နေတာဖြစ်ပြီးတင်ပို့မှုရာသီကုန်ပြီဖြစ်တဲ့အတွက်ဈေးကွက်အတွင်ပို့ကုန်ဝယ်လက်တွေဟာဝယ်ယူမှုကျဆင်းလာနိုင်တာကြောင့်အိန္ဒိယနိုင်ငံနဲ့ဗီယက်နမ်နိုင်ငံကိုမြန်မာပြောင်းဆက်လက်တင်ပို့သွားဖို့အစီအစဉ်နေတယ်လို့သိရပါတယ်။အခုနှစ်မှာနေမြေမတည်ငြိမ်မှုတွေကြောင့်တရုတ်နဲ့ထိုင်းနိုင်ငံကိုနေဆက်ကနေတစ်ဆင့်ပြောင်းတင်ပို့မှုမရှိသလောက်ဖြစ်ခဲ့ပြီးထိုင်းနိုင်ငံဈေးကွက်ထဲကိုရန်ကုန်ကော့တောင်ရနောင်းရေချောင်းကုံသွယ်ရေလမ်းကြောင်းကနေရန်ကုန်စိတ်ကန်းကနေထိုင်းနိုင်ငံကိုပြီးခဲ့တဲ့ဩဂတ်လကုန်ပိုင်းကနောက်ဆုံးတင်ပို့ခဲ့တာဖြစ်တယ်လို့သိရပါတယ်။ထိုင်းနိုင်ငံကိုတင်ပို့မှုရာသီချိန်ကာလအတွင်းပြောင်းသီးနှံတန်ချိန် 1.8 သန်းတင်ပို့ထားနိုင်ခဲ့ပြီးအခုနှစ်အတွင်းပြောင်းသီးနှံတင်ပို့မှုအနေနဲ့နေဆက်ကုံသွယ်ရေလမ်းကြောင်းကအနည်းငယ်သာတင်ပို့ခဲ့ခြင်းဖြစ်ပါတယ်။ပင်လယ်ရေချောင်းကုံသွယ်ရေလမ်းကြောင်းကနေအများဆုံးတင်ပို့ခဲ့တာဖြစ်ကြောင်းစစ်ကောင်စီရဲ့စီးပွားကူးသန်းဝင်ကြီးဌာနရဲ့အစည်းအဝေးတွေရသိရပါတယ်။ပြည်တွင်းပြောင်းထွက်ရှိမှုရောကြခဲ့ပေမဲ့လည်းပြည်ပဝယ်လိုအားဆက်ရှိနေပြီးပြည်တွင်းမွေးမြူရေးအစာစက်ရုံတွေရဲ့ပုံမှန်ဝယ်လိုအားလည်းရှိနေတာကြောင့်ပြောင်းစိတ်ဆက်ကောင်းနိုင်တယ်လို့သိရပါတယ်။ရန်ကုန်ဈေးကွက်အတွင်းမှာတော့ပြောင်းဆန်တပိတ်သားကိုငွေကျပ်1300အောင်မှရှိခဲ့ရာကလက်ရှိမှာတပိတ်သားကို1950ကျပ်အထိမြင့်တက်နေကြောင်းနိုင်ငံသားသင်္ဘောတင် FOB ပေါက်ဈေးမှာလည်းတန်ကိုအမေရိကန်ဒေါ်လာ290ကနေ280ကျားရှိနေကြောင်းသိရပါဗျ။ဒီဘောနဲ့နောက်ချိုဘက်ကပြောင်းသစ်တွေထွက်ရှိမှာဖြစ်တဲ့အတွက်လက်ရှိပြောင်းဈေးတန်းမှာတပိတ်သားကို1930ကနေ1950ကျားပေါက်ဈေးရှိနေပြီးဈေးနှုန်းငယ်ကျဆင်းနိုင်ခြင်းရှိတယ်လို့သိရပါဗျ။မြန်မာနိုင်ငံမှာပြည်တွင်းပြောင်းထွက်ရှိမှုအနေနဲ့တစ်နှစ်ကိုပြန်မြတန်းချိန်1.3 သန်းကျားရှိတယ်လို့သိရပါဗျ။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးနိုင်ငံတကာသတင်းတွေဘက်ကိုကြည့်လိုက်ရအောင်ပါပြည်ပရဲ3000ကျော်ကိုတရုတ်ကလေ့ကျင့်သင်တန်းပေးမယ်ဆိုတဲ့သတင်းကိုအရင်ကြည့်အောင်ပါတရုတ်နိုင်ငံအနေနဲ့လာမယ့်12လမှာနိုင်ငံအသီးသီးကရဲတပ်ဖွဲ့ဝင်1000နေချီကိုလေ့ကျင့်သင်တန်းပေးတော့မှာဖြစ်တယ်လို့တရုတ်ရဲတပ်ဖွဲ့အကြီးအကဲကသတင်းလာနေမှာပြောလာပါတယ်တရုတ်နိုင်ငံဟာကမ္ဘာလုံးဆိုင်ရာလုံခြုံရေးပတ်မိုးသူအဖြစ်သူ့ရဲ့အခမ်းကဏ္ဍကိုမြဲမြံအောင်စူးစမ်းနေချိန်လည်းဖြစ်ပါတယ်ပြည်ကရဲနှစ်ကတရုတ်နိုင်ငံကရဲတပ်ဖွဲ့ဝင်တွေဟာပြပရဲ2900ကိုလေ့ကျင့်သင်တန်းပေးထားပြီးလဲဖြစ်တယ်လို့အခုလာမယ့်12လမှာနိုင်ငံဆောင်ကရဲတပ်ဖွဲ့ဝင်3000ကျော်ကိုလေ့ကျင့်သင်တန်းပေးဖို့စီစဉ်နေတာဖြစ်တယ်လို့အများပြည်သူလုံခြုံရေးဝန်ကြီးဝန်ရှောက်ဟောင်းကတရုတ်အရှိပိုင်းကညီလာခံတရက်မှာမိန့်ခွန်းပြောတဲ့အခါမှာထည့်သွင်းပြောဆိုခဲ့တာပါလိုအပ်တဲ့နိုင်ငံတွေမှာမြ мян ဆန်ဆန်နဲ့တိတိယယဥပဒေစိုးမိုးရေးလုပ်ငန်းတွေတိုးတက်ကောင်းမွန်ဖို့အကူအညီပေးပြီးကျွန်တော်တို့ဟာရဲတိုင်ပင်ခံတွေကိုစစ်လုံအောင်မှဖြစ်ပါရဲဆိုပြီးဝန်ကပြောပါရယ်ကျန်စုပြည်နယ်လန်ယန်ကျန်းစိတ်ကမ်းမြို့မှာပြုလုပ်ခဲ့တဲ့လုံခြုံရေးညီလာခံမှာမလေးရှားမြန်မာပါကစ္စတန်နဲ့ကမ္ဘာလုံးဆိုင်ရာရဲတပ်ဖွဲ့ဝင်အင်တာပိုလ်အပါအဝင်နိုင်ငံဒေသနဲ့အပြည်ပြည်ဆိုင်ရာအဖွဲ့အစည်း122ခုကဥပဒေရေးရာတာဝန်ရှိသူတွေကတက်ရောက်ခဲ့ကြပါရယ်ဒီနှစ်နှစ်ပတ်လည်လယံကျန်းညီလာခံဟာ2022ခုနှစ်မှာတရုတ်ကောင်းဆောင်ရှီချင်းဖြင့်အဆိုပြုတဲ့ကမ္ဘာလုံးဆိုင်ရာလုံခြုံရေးလုပ်ငန်းစဉ်ဂျက်ဆိုင်ရဲ့တစိတ်တစ်ပိုင်းအဖြစ်ရှုမြင်ထားပါတယ်။ရှီချင်းဖြင့်ရဲ့ဂျက်ဆိုင်လုပ်ငန်းစဉ်ဟာအခြားသောနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုကနေနိုင်ငံတကာအရေးကိစ္စတွေကိုဖြေရှင်းဖို့အီရွယ်ပါတယ်။ဒါပေမဲ့ဂျက်ဆိုင်ဟာတရုတ်ရဲ့ကမ္ဘာဩဇာချဲ့ထွင်ရေးနဲ့အမေရိကန်ဦးဆောင်တဲ့လုံခြုံရေးလုပ်ငန်းစဉ်တွေကနေခွဲထွက်ရေးလမ်းကြောင်းပဲလို့သူတွေတွေကပြောဆိုကြပါတယ်။အရေးကိစ္စတွေကိုဆောင်ရွက်ရမှာအနောက်အုပ်စုလမ်းစဉ်ကိုမကြိုက်ဘူးဆိုရင်တရုတ်ရဲ့မတူညီတဲ့လမ်းကြောင်းပေါ်ရှောက်လန်းနိုင်တယ်လို့ပြောလို့ရတဲ့လုပ်ငန်းစဉ်မှာပဲလို့ S. Rajaratnam School of International Studies ကတရုတ်စီမံကိန်းဆိုင်ရာလက်ထောက်ပါမောက္ခဘန်ဂျမင်ဟိုကပြောပါရယ်။တရားရာကတော့တရုတ်ဟာကြီးမားတဲ့နီလန်းကနေမူဝါဒလုပ်ငန်းစဉ်တချို့ကိုမီးမောင်းထိုးပြဖို့ကြိုးစားနေတာပါ။ပြီးတော့အနောက်အုပ်စုနဲ့နှိုင်းယှဉ်ပြီးဩဇာလွှမ်းမိုးရေးအတွက်အလို့ရဲ့ကြိုးပမ်းနေတာပါလို့ဟုတ်ကဆိုပါရယ်ဥပဒေစိုးမိုးရေးဆိုတာနိုင်ငံရေးသဘောတဝင်မှုလည်းဖြစ်တယ်လို့ညီလာခံကိုယ်စားလှယ်ရနေချီကိုမင်ကွန်းပြောရမှာဝန်ကဆိုပါရယ်ပုံမှန်နိုင်ငံတကာပူးပေါင်းဆောင်ရွက်မှုဟာရုပ်ဖြတ်ခံရပါတယ်လို့ဝန်ကဆိုရင်တရုတ်ဟာဗိုလ်ချုပ်မှုနဲ့အနိုင်ကျင့်မှုဘလို့ပုံစံကိုမဆိုလက်မခံဘူးလို့လည်းဖြည့်ဆွတ်ပြောဆိုခဲ့ပါရယ်
ယူကရိန်းစစ်အစ္စရေးပါလက်စတိုင်းပြည်ပခနဲ့ပယ်လယ်နီကတဲမမှုတွေအပါအဝင်ဒေသတွင်းလုံခြုံရေးပေးအပ်နေရဟာဆက်လက်မြင့်တက်နေတယ်ဆိုပြီးတော့လည်းသူကပြောပါတယ်ညီလာခံကျင်းပရာနေရာမှာရွှေနှင်းစီအောင်လက်ထိတ်တွေနံပါတ်ဒုတ်တွေနဲ့ခြေကအင်ကြီးတွေကိုလည်းပြပဝဲလက်တွေအတွက်ပြသထားပါတယ်။ပြပွဲမှာတရုတ်ရဲ့နောက်ဆုံးပေါ်ရဲတပ်ဖွဲ့သုံးပစ္စည်းအချို့ကိုပြသထားပြီးစူဇန်နဲ့ပြပကနေလာရောက်သူတွေရဲ့စိတ်ဝင်စားမှုကိုဆွဲဆောင်နေပါတယ်။တန်ချက်ကရင်တွေကိုလည်းပြပွဲစီဥတီပြီးပလက်ဖောင်းပေါ်အစီအီခင်းကျင်းထားသလိုတရက်ခံပြေးတွေကိုဖော်ထုတ်နိုင်တဲ့မျက်နှာပြင်ဖတ်စော်ဝဲကိုလည်းပြသထားပါတယ်။တရုတ်ဟာနောက်ဆုံးပေါ်ထောက်လိုင်းနည်းပညာတွေနဲ့အတူနိုင်ငံတွေအတွက်ဘလို့ဘေးကင်းလုံခြုံမှုပေးနိုင်မလဲဆိုတာကိုမိမောင်းထုတ်ပြဖို့ကြိုးစားနေတယ်လို့ဟိုကဆိုပါတယ်။ပြည်ရင်းလုံခြုံရေးအတွက်ရုန်းကန်နေကြတဲ့နိုင်ငံတွေအတွက်တော့အတော်လေးစိတ်ဝင်စားစရာဖြစ်စေလိမ့်မယ်လို့ကျွန်တော်ထင်တယ်လို့ဟိုကပြောပါတယ်။တရုတ်ဘက်ကနေအခုလိုနိုင်ငံတွေအတွက်အခွင့်အရေးပေးတာမှန်သမျှဟာသူတို့ရဲ့ကမ္ဘာလုံးဆိုင်ရာလုံခြုံရေးဩဇာကိုပြသဖို့အတွက်ပဲဖြစ်ပါတယ်လို့ဟိုကပြောခဲ့ပါတယ်ရှင်။အစ္စရေးစစ်စင်ရေးတွေကြောင့်အနောက်ဘက်ကမ်းမှာအခြေအနေတွေပုံမှုဆိုးလာတယ်လို့ကုလသမဂ္ဂပြောကြားလိုက်တဲ့သတင်းကိုဂျူးချန်ကဆက်လက်တင်ဆက်ပေးပါမယ်ရှင်။အစ္စရေးသိမ်းပိုက်ထားတဲ့အနောက်ဘက်ကမ်းမှာအခြေချနေထိုင်သူတွေရဲ့အကြမ်းဖက်မှုကြောင့်ပြဿနာတွေဖြစ်ပေါ်နေတဲ့အချိန်မှာအစ္စရေးရဲ့အဓိကစစ်စင်ရေးတွေကြောင့်အခြေအနေတွေပုံမှုဆိုးရွားလာနေတယ်လို့ကုလသမဂ္ဂလူအခွင့်အရေးအကြီးအကဲကတနင်္လာနေ့မှာပြောကြားလိုက်ပါတယ်။ဂျနီဗာမှာပြုလုပ်တဲ့ကုလသမဂ္ဂလူအခွင့်အရေးကောင်စီရဲ့အစည်းအဝေးဖွင့်ပွဲမှာဘောကာထက်ကအစ္စရေးရဲ့စီးနင်းတိုက်ခိုက်မှုတွေကြောင့်အနောက်ဘက်ကမှအကြမ်းဖက်မှုတွေမြင့်တက်လာတာကိုရှုတ်ချပြောဆိုခဲ့တာပါအနောက်ဘက်ကမှလူအသေးပြောက်များတဲ့အဖြစ်လုပ်ငန်းတွေပြီးခဲ့တဲ့ဆယ်စုနှစ်နှစ်ခုမှမတွေ့မြင်ခဲ့ရတဲ့အတိုင်းအတာနဲ့ဖြစ်ပေါ်နေပြီးအခြေချနေထိုင်သူတွေရဲ့အကြမ်းဖက်မှုကြောင့်ပြဿနာတွေဖြစ်ပေါ်နေချိန်မှာအစ္စရေးရဲ့အဓိကစစ်ဆင်ရေးတွေကြောင့်အခြေအနေတွေပုံမှုဆိုးရွားလာနေတယ်လို့ထက်ကကောင်စီကပြောကြားခဲ့ပါတယ်ဟမတ်စ်တို့ကြောင့်အဖွဲ့က2023ခုနှစ်အောက်တိုဘာ9ရက်ကအစ္စရေးကိုတိုက်ခိုက်ပြီးတဲ့နောက်ဂါဇာကမ်းပြောင်ဒေသမှာဖြစ်ပေါ်လာခဲ့ပြီးနောက်အနောက်ဘက်ကမှအကြမ်းဖက်မှုတွေမြင့်တက်လာခဲ့ပါတယ်။အစ္စရေးစစ်တပ်ကဩဂတ်စ်လ28ရက်မှာအနောက်ဘက်ကမှရှိတဲ့မြို့တွေနဲ့ဒုက္ခသည်စခန်းအများပြားကိုတပြိုင်နက်စီးနင်းတိုက်ခိုက်ခဲ့တာမှာပါလက်စတိုင်းအနည်းဆုံး36ယောက်သေဆုံးခဲ့တယ်လို့ရမလာအခြေစိုက်ပါလက်စတိုင်းကျန်းမာရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။စစ်သွေးကြွ35ယောက်တိစုံခဲ့တယ်လို့အစ္စရေးစစ်တပ်ကပြောပေမဲ့ဟာမတ်စ်နဲ့ပါလက်စတိုင်းအစ္စလာမစ်ဂျီဟတ်အဖွဲ့ကအနည်းဆုံး14ယောက်ပဲတိစုံခဲ့တယ်လို့ပြောကြားထားပါတယ်။အောက်တိုဘာ9ရက်ကစပြီးအနောက်ဘက်ကမှအစ္စရေးတပ်ဖွဲ့ဝင်တွေနဲ့အခြေချနေထိုင်သူအနည်းဆုံး662ယောက်တိစုံခဲ့တယ်လို့ပါလက်စတိုင်းကျန်းမာရေးဝန်ကြီးဌာနကပြောကြားထားပါတယ်။ပါလက်စတိုင်းတိုက်ခိုက်မှုအတွင်းမှာအလားတူကာလအတွင်းလုံခြုံရေးတပ်ဖွဲ့ဝင်တွေအပါအဝင်အနည်းဆုံးအစ္စရေး23ယောက်ပဲသေဆုံးခဲ့တယ်လို့အစ္စရေးတာဝန်ရှိသူတွေကပြောကြားထားပါတယ်။တနင်္ဂနွေနေ့ကအနောက်ဘက်ကနေဂျော်ဒန်ကြားနေဇက်ဂိတ်ကအစ္စရေးအစောက်တပ်သား3ယောက်ကိုဂျော်ဒန်ထရက်ကာမောင်းသူ1ယောက်ကပြစ်တက်ခဲ့တယ်လို့ကာသမာလေးသေဆုံးခဲ့တယ်လို့အစ္စရေးစစ်တပ်ကပြောကြားခဲ့ပါတယ်။ပါလက်စတိုင်းသက်တောင်းနေပါကအစ္စရေးအကျဉ်းထောင်တွေနဲ့စစ်ဘက်ဆိုင်ရာအဆောက်အုံတွေမှာနိုင်ထက်စီနေချုံဟောင်ခံထားရတယ်လို့လူ90ကျော်ကလည်းလူမဆန်စွာနှိပ်စက်တပ်ဖြတ်ခံရတယ်လို့ထောက်ကပြောကြားခဲ့ပါတယ်။ Israel ကို Hamas တိုက်ခိုက်မှုကြောင့်လူပေါင်း 1,205 ယောက်သေဆုံးခဲ့ပြီးဒဇဂန်တချို့အပါအဝင်အရပ်သားအများစုဖြစ်တယ်လို့ Israel တရားဝင်ကိန်းဂဏန်းတွေကဖော်ပြထားပါတယ်ရှင်။အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး၊စက်သုံးစီဈေးနဲ့ဆောင်းစီဈေးတွေကိုတင်ပြပေးပါမယ်။ဒါတွေကိုတော့မြစည်းမဝိုင်းတော်သားကိုမြတ်သူရကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလှယ်နှုန်းတွေကတော့ American Dollar ကို6,000သတ်မှတ်ဈေး 2,100 ကျပ်၊ပြင်ပပေါက်ဈေး 5,150 ကျပ်၊ Singapore Dollar ကို6,000သတ်မှတ်ဈေး 1,608.3 ကျပ်၊ပြင်ပပေါက်ဈေး 3,840 ကျပ်၊ Europe Euro ကို6,000သတ်မှတ်ဈေး 1,319.9 ကျပ်၊ပြင်ပပေါက်ဈေး5,535 ချက်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်စေ 61.88 ချက်ပြင်ပပေါက်စေ 148.15 ချက်မလေးရှားတရင်းကစ်ကိုစစ်ကောင်စီတတ်မှတ်စေ 480.82 ချက်ပြင်ပပေါက်စေ 1,150 ချက်ပေါက်စေရှိပါတယ်ပေါ်ပြပါငွေလဲလှယ်နှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ချပ်သားကိုရွှေကုန်တဲ့တင်းသတ်မှတ်စေ50သိန်း 4,898 ချက်ပြင်ပပေါက်စေ
65ဒိန်ချီ55ဘေးတစ်ချက်သားကိုရွှေကုန်တဲ့တင်းသတ်မှတ်စေ49သိန်း29,590ချက်ပြင်ပပေါက်စေ63သိန်းချက်ပေါက်စေရှိပါတယ်ပေါ်ပြပါရွှေစင်းတို့တွေဟာချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစင်းတို့တွေကတော့ဒီဇယ်တလီတာကို2,910ချက်ပရီမီယံဒီဇယ်တလီတာကို3,395ချက်Outdate 92 liter ကို3,215 ချက် Outdate 95 liter ကို3,355 ချက်ပေါက်ဈေးရှိပါတယ်။ပေါ်ပြပါ73စီစင်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစောင်းစီစင်းတွေကတော့စောင်းစီတပိတ်တာကိုစစ်ကောင်စီတတ်မှတ်ဈေး9,980ချက်ပြင်ပပေါက်ဈေး14,000ချက်ပေါက်ဈေးရှိပါတယ်။ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။တမစင်မပရိုင်တိုင်းမင်းစင်မပင်မသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ။